မင်္ဂလာပါ Real Technic ကနေဒီနေ့ဗီဒီယိုမှာနီးပညာချစ်သူနေစိတ်ဝင်စားမဲ့အကြောင်းအရာတစ်ခု DIY Cyberdeck Project ကိုမျှဝေပေးပါမယ်ဒီ device က portable computing system တစ်ခုဖြစ်ပြီး tools မျိုးစုံကိုတစ်ခုတည်းမှာပေါင်းစည်းထားပါတယ်အခု build process ကိုစလိုက်ရအောင်ပထမဆုံး case ကိုဖွင့်ပါမယ်ဒီမှာ PVC material နှစ်မျိုးကိုသုံးထားပါတယ် expanded PVC နဲ့ regular PVC ပါ expanded PVC ကပိုပြော့ပြီးဖြတ်ရတာလွယ်ပါတယ်ဒါကြောင့် panel တွေလည်းသုံးထားပါတယ်အခု frame ကိုတည်ဆောက်နေပါတယ်စမ်းသပ်ကြည့်တဲ့အချိန်မှာ PVC ကကျိုးသွားပေမဲ့အသေးစိတ်ကတာကတ်နေစေပါဒါက bonding strength ကောင်းတယ်ဆိုတာကိုပြပါတယ် battery session ကိုဆက်ကြည့်အောင်ဒီနေရာမှာ screw mount ကို reinforce လုပ်ထားပါတယ်ဒါက durability ရဲ့အတွက်အရေးကြီးပါတယ်အခု power system ကို set တင်တက်ဆင်ပါမယ် main battery က25 volts ထားပါတယ်ဒါကို step down converter တွေနဲ့ low active voltage တွေကိုခွဲထုတ်ထားပါတယ်5 volts 10 volts 7 to 9 volts ဆိုပြီး module တစ်ခုချင်းစီအတွက် optimize လုပ်ထားပါတယ်ဒီ converter တွေက potentiometer ကို linear potentiometer နဲ့အစားထိုးထားပါတယ်ဒါကြောင့် adjust လုပ်ကြတာပိုလွယ်ပြီးပိုတိကျပါတယ်အခု main controller ဖြစ်တဲ့ Raspberry Pi ကိုတက်ဆင်ပါမယ် power button ကို lever mechanism နဲ့ control လုပ်ထားပါတယ် battery ပိတ်ထားတဲ့အချိန်မှာတော့ RTC module က time ကို setting ထားပါတယ် wire section ကိုကြည့်ရအောင် wire management ကို clean ဖြစ်အောင် heat shrink tubing နဲ့ glue တွေသုံးထားပါတယ် pin တွေကိုလည်း level လုပ်ထားတာကြောင့် debug လုပ်ရတာပိုလွယ်ပါတယ်ဒီမှာ SD card adapter ကို modify လုပ်ထားပါတယ်ဒါက ESP module ရဲ့ storage ကိုအလွယ်တကူ access လုပ်နိုင်ပါအခု component tester ကိုစမ်းပါနဲ့ဒီ tester နဲ့ resistor capacitor transistor LED ကိုတွေကိုစမ်းနိုင်ပါတယ် radio system ကိုကြည့်အောင်ဒီဒါက software defined radio ဖြစ်ပါတယ် FM AM aircraft signals weather satellites စတဲ့ signal တွေကို receive လုပ်နိုင်ပါတယ် audio system အတွက် speaker နှလုံးနဲ့ amplifier ကိုသုံးထားပါတယ် ESP32 ကနေ audio output ထုတ်ပြီး speaker ကို feed လုပ်ပါတယ်
display system ကိုကြည့်အောင်ဒီ monitor မှာ touch function ပါဝင်ပါတယ် USB hub ကနေ video signal နဲ့ touch input ကို Raspberry Pi နဲ့ချိတ်ထားပါတယ် mini OLED display ကိုလည်းထည့်ထားပါတယ်ဒီမှာ clock timer stopwatch ပြသနိုင်ပါတယ် lighting system အတွက် LED တွေထည့်ထားပါတယ်ညဘက်မှာ visibility ပိုကောင်းစေပါတယ် battery monitoring system ပါဝင်ပါတယ် temperature sensor နဲ့ voltage monitor ကို main switch ဘေးမှာတက်ထားပါတယ် cooling system အတွက် fan controller ပါဝင်ပါတယ်ဒါနဲ့ heat ကိုထိန်းနိုင်ပါတယ်အခု assembly ပြီးဆုံးသွားပါပြီ silicone glues ကိုသုံးပြီး press fit structure တခုဖန်တီးထားပါတယ် glue မလို့ပဲ component တွေကို secure လုပ်နိုင်ပါတယ်
testing phase ကိုဝင်ပါမယ် switches LED modules အားလုံးကိုဆန်းသပ်ပါမယ် oscilloscope နဲ့ signal waveform ကိုကြည့်ပါမယ် speed controller ကိုလှည့်လိုက်တဲ့အခါ amplitude ပြောင်းလဲသွားပါမယ်နောက်ဆုံးမှာတော့ဒီ Cyberdeck က portable computer radio system electronic slab အားလုံးကိုပေါင်းစည်းထားတဲ့ powerful DIY device တစ်ခုဖြစ်လာပါမယ်ဒီ project က DIY နဲ့တက်ဝါသနာရှင်တွေအတွက်အလွန်အသုံးဝင်ပါတယ်ကျေးဇူးတဲ့အတွက်ကျေးဇူးတင်ပါတယ် like subscribe share လုပ်ပေးဖို့မမေ့ပါနဲ့နောက်ဗီဒီယိုမှာပြန်တွေ့ကြမယ်